Hello, အားလုံးပဲမင်္ဂလာပါ။ ဒီနေ့ကတော့ကျဆုက ကိုယ့်ရဲ့ Apple ID region ကိုပုံမှန်ရှိနေတဲ့တခြား region ကနေပြီးတော့ Thai နိုင်ငံ region ကိုဘယ်လိုပြောင်းလဲဆိုတဲ့အကြောင်းကိုပြသမှာဖြစ်ပါတယ်။ iOS user တွေအနေနဲ့ပုံမှန်အဖြစ်ပေါ့နော်ကိုယ့်အရင်ကဒီ region ကိုအများစုဖွင့်ထားရဆိုလို့ရှိရင် US region ဒီ Singapore region အဲ့လိုမျိုးဖွင့်ချရပေါ့နော်ဒါပေမဲ့ဒီ Thai ကိုပြောင်းလာတဲ့အခါမှာ app အများစုကို download ရအောင်မယ်ဆိုလို့ရှိရင် Thai က app တွေက Thai Apple ID region နဲ့လာ download ရရပေါ့နော် ဆိုတော့ကိုယ့်ရဲ့ Apple ID region ကို Thai region ကိုပြောင်းဖို့လိုအပ်မှာဖြစ်ပါတယ် ဘယ်လိုပြောင်းမလဲဆိုတာကိုကြည့်လိုက်ရအောင် အရင်ဆုံးကိုယ့်ရဲ့ Mac မှာရှိတဲ့ App Store ကိုတွားပါ App Store ကိုဖွင့်လိုက်ပြီဆိုလို့ရှိရင် App Store ရဲ့ဒီ Bevel အောက်ထောက်မှာပေါ့နော် ကိုယ့်ရဲ့ Apple ID username လေးကိုမြင်ရမှာဖြစ်ပါတယ် ဆိုတော့အဲ့နေရာကိုဝင်လိုက်ပါ ဝင်လိုက်မယ်ဆိုလို့ရှိရင်အဲ့မှာညာဘက်ထိပ်မှာ account setting ကိုမြင်ရမှာပါ ဆိုတော့account setting ကိုဝင်လိုက်မယ်ဆိုလို့ရှိရင် ကို Apple ID ရဲ့ detail ကိုတွေ့ရမှာဖြစ်ပါတယ်။ အဲ့ဒီမှာကိုယ့်ရဲ့ဒီ region ပေါ့နော် Apple ID ရဲ့ region ကိုပြောင်းဖို့အတွက် change country ကိုနှိပ်လိုက်ပါ။ အဲ့ဒါပြီးသွားပြီဆိုလို့ရှင်တော့ဒီ select country မှာကိုပြောင်းချင်တဲ့နိုင်ငံကိုပြောင်းလို့ရပါတယ်။ Thai ကိုပြောင်းမယ်ဆိုလို့ရှင်တော့ Thai ကိုရွေးလိုက်ပါ။ ဒါတော့ကျေးဇူးတော်တော့ Thai ကိုပြောင်းပြီးသားဖြစ်နေလို့ပေါ့နော် Thai နဲ့လို့ပေါ်နေတာပါ။ ဒီမှာအဂရီလောက်ပြပါအခုလို့ပြောင်းလိုက်မယ်ဆိုလို့ရှိရင်ကိုယ့် ပြီးတော့ကိုယ့်ရဲ့ Apple ID နဲ့အကောင့်ဆိုင်ရင်ဝင်လိုက်ပါလော့ဂင်ဝင်ပြီးသွားပြီဆိုလို့ရှိရင်တော့ဝက်ဘ်ဆိုက်မှာမြင်နေရတဲ့ဒီညာဘက်တောင်ဆုံးကပေါ့နော်ထိပ်တောင်ဆုံးကစပို့ဆိုတဲ့တက်ကိုဝင်လိုက်ပါပြီးလို့ရှိရင်ဝက်ဘ်ဆိုက်ကိုအောက်ထိဆွဲလိုက်မယ်ဆိုလို့ရှိရင်တော့အဲ့မှာ ကိုအကောင့်ထဲမှာရှိရပေါ့နော်ပတ်စံ၃နေဟာဟိုတခုခုဝယ်တဲ့ဟာနဲ့ပတ်သက်ပြီးရောဝင်ရတာပါဒါပေမဲ့တခြားနေ့ရနေစပို့ကိုစကားပြောမယ်ဆိုလို့ရှိရင်ကြာရတဲ့တခြားမို့လို့ဒီဘီလင်းနီးကိုတုံးတာအမြန်ဆုံးဖြစ်ပါလိမ့်မယ်အောက်ဆုံးမှာ ကိုနင်းလို့စနေလိုက်ပါအဲ့ဒါပြီးလို့ရှင်တော့ကိုအောက်ဆုံးအထိကိုသွားလိုက်လို့ရှင်ကိုတက်ဆိုပြီးတော့ဖုန်းခေါ်မလားချက်လုပ်မလားဆိုပြီးတော့ရွေးလို့ရပါတယ်အဲ့ဆိုလို့ရှင်တော့ချက်လုပ်မယ်ဆိုပြီးတော့ရွေးလိုက်ပါအဲ့ဒီမှာကိုယ့်ရဲ့ information တွေကိုဖြည့်လိုက်မယ်ဆိုလို့ရှင်တော့စပို့စီကိုရောက်သွားမှာဖြစ်ပါတယ်ကိုကစပို့နဲ့စကားသုံးပြီးသားပြီဆိုလို့ရှင်တော့သူတို့ဆောင်ခိုင်းတဲ့အချိန်တခုကိုစောင့်မိသားလို့ရှင်ကိုယ့်ရဲ့ Apple ID ကကိုပြောင်းချင်တဲ့ region ကိုပြောင်းသွားမှာဖြစ်ပါတယ်ဒီနေရာမှာတခုရှိတာကကိုအကောင့်ထဲမှာပတ်စံတော်တော်များများကျန်မယ်ဆိုလို့ရှင်ရင်တော့ credit အကုန်လုံးက 0 ဖြစ်တာမှမဟုတ်လို့ပါနောက်ထပ်အခုလိုဗီဒီယိုရေးရလို့တင်သွားအောင်မှာမို့လို့ channel ကို subscribe